ကချင်ပြည်နယ်ပြည်အောင်စုကြံ့ခိုင်နယ်ဖွံ့ဖြိုးရေးပါတီက2020ရွေးကောက်ပွဲမှာထပ်မံအနိုင်ရရှိဖို့အတွက်ပါတီရဲ့မူဝါဒတွေကိုပြင်ဆင်စရာမလိုပဲပါတီရဲ့လူတွေကိုသာပြင်ဆင်ရမယ်လို့ပြောဆိုလိုက်တဲ့သတင်းကိုတော့ဒေါ်သင်းသင်းရွယ်ကပေးပို့ထားပါရရှင်။နိုင်ငံရဲ့အခြေအနေနဲ့ပြည်ခိုင်မျိုးပါတီမူဝါဒဟာကန့်ညီမှုရှိတာကြောင့်ပြင်ဆင်စရာမလိုပဲပါတီဝင်တွေကိုအောက်ခြေကနေဘဟုအထိလူတွေရဲ့စိတ်တွေကိုပြင်ဆင်ရမယ်လို့ဩဂတ်လ5ရက်နေ့မှာကျင်းပတဲ့ကချင်ပြည်နယ်ပြည်ခိုင်မျိုးပါတီရဲ့ပြည်နယ်ပါတီမျက်နှာစုံညီအစည်းအဝေးပွဲမှာပြောဆိုခဲ့တာပါပါတီရဲ့ဘူနဲ့လူကိုတကယ်ဆုံးသက်ကြည့်တဲ့အခါပါတီရဲ့ဘူဝါဒကြီးမှန်းချက်ဟာနိုင်ငံရဲ့လက်ရှိပဂရိခြေနေလောချံများနဲ့ကဲ့ညီမှန်ကန်နေစေဖြစ်တယ်လို့ပြည်သူများရဲ့ဆန္ဒလောချံများနဲ့ကဲ့ညီမှန်ကန်နေစေဖြစ်တယ်ပဲပါတီရဲ့ဘူဝါဒကိုပြုပြင်စရာမလိုဘူးဆိုတာတွေ့ရတယ်ဒါအပြင်ပြည်ခိုင်မျိုးပါတီရဲ့ကချင်ပြည်နယ်တာဝန်ခံရဲ့အမှာစကားမှာလည်းပါတီဌာနချုပ်အနေနဲ့ကလည်းပါတီဝင်တွေရဲ့အားနည်းချက်တွေကိုအပြုတ်သဘောနဲ့ပြောင်းလဲရမယ်လို့ထည့်သွင်းပြောဆိုခဲ့တာပါပါတီဌာနချုပ်အနေနဲ့ကလည်းလူ့ကိုပြောင်းလဲဖို့ကြံအတွက်မိမိပါတီဝင်များရဲ့အားနည်းချက်ချုပ်ရင်းချက်များကိုအပြုတ်သဘောနဲ့အမှန်အတိုင်းအရှိတိုင်းပေါ်ဖို့ပြုမြင်ပေါင်းလဲဖို့တောင်းလို့လိုတယ်လို့ထောက်ပြခဲ့ဖြစ်ပါတယ်ပြည်သူများအနေနဲ့ကလည်းမိမိတို့ပါတီကိုပြုမြင်ပြောင်းလဲပေးရလူလာပြောတဲ့နေကြတယ်လို့သာပြောဒီလိုဖြစ်နေတဲ့နေရာမှာပါတီဝင်တခုချင်းပြုပြင်ဖို့လိုလို့ဘဟုကနေစပြီးအောက်ခြေစစ်စစ်ကြီးအပေါ်အစည်းတွေပြင်နေပါလေရဲရဲတင်းတင်းပြုပြင်ကောင်းလဲသွားကြဘူးလို့လည်းပြောလို့ဩဂတ်လ5ရက်နေ့မှာကျင်းပတဲ့ပြည်နယ်အဆင့်ပါတီမျက်နှာစုံညီအစည်းအဝေးပွဲမှာပြည်ခိုင်မျိုးပါတီရဲ့ပြည်နယ်အဆင့်ကော်မတီဝင်15ဦးကိုရွေးချယ်သားမှာပါကချင်ပြည်နယ်မှာတော့ပြည်ခိုင်မျိုးပါတီရဲ့အစည်းအဝေးခန်းစာအရပါတီဝင်3,200ကျော်ရှိပါတယ်ကျမတင်းတင်းရွယ်ပါရှင်